စစ်တကအာဏာသိမ်းပြီးတဲ့နောက်ပိုင်း2021ခုနှစ်ကစလို့တိုင်းသာပြည်နယ်တွေမှာရောတိုင်းဒေသကြီးတွေထဲမှာပါတိုက်ပွဲတွေကပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။တတလုံးအထင်ရှားဆုံးတဲ့လူတွေစိတ်အဝင်စားဆုံးတိုက်ပွဲတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တစ်တုံညာနှစ်ခွန်တိုက်ပွဲတွေဖြစ်တယ်လို့ဂရင်းနီကတလေလုံးစစ်စင်ရေးတိုက်ပွဲတွေကလည်းလူထုတွေအားလုံးစောင့်ကြည့်
bari, ta a bien, Sagain dine, mugui dine, we bema suin, let die worry ga, pimpin tantango, pipwan niraba. Yamana yama be doing sip pipwalada, a kusoy, nepan connaissage or sheep pipari. Lula ye yabu do a dinari ha, bamari ne a do, jaya kank and dagani, jupan gejaraba. The Lula yakin, ah, dinari ha, kuye. Kubain nemi ri nebo no, ku dira ri ane ku ti chazi ti shi re, biro ma di lula yi ku du de gua bo no, pa su paung pu paung jo ju ja me sro ni ari ma, blue pong zam yu ne pirang zu ji ti sao me sro ke di ku de shi re bo, eri ni ta ne pu paung pa wen la re. Lula yi ne adu, pirang su miya ma na ngang ku, pa ma kaung saung dui ne, ta yin ta kaung saung le su paung ti taung ke ja bi me, ta ipu e rui ha, pirang su ji ne adu, sa ten la ge re lule, ta yin ta rui ka su ja ba re. Bin long ma, da bo tu ke le a chen ni miu ma si dao gu lo. O, e li chen ma si le, ke chen miu da kaung saung le ya, su miin la le ka ma, ki e o su la po pok la ya da pi pa le, da jang mo lo, di to la ye ki yo sa ten ke la pi pa le. ဒါပေမဲ့လွတ်လပ်ရေးရပြဲနောက်မှာတော့တိုင်းသားတွေမြို့မှန်ကြတဲ့တန်းတူရေးနဲ့ကိုပိုင်ပြတ်ထန်းခွင့်ကုကြမာကိုဖန်တီးခွင့်ဂတိကဝတ်တွေကိုတော့ဗမာတွေအများစုကြီးစိုးတဲ့အစိုးရအဆက်ဆက်ကအကောင့်ထဲပေါ်ဖို့ပြက်ကွက်ခဲ့ကြပါတယ်။ စီးရီးပတိပခရီနဲ့အတူဒေသခံတွေဟာစစ်ဘေးရှောင်တွေအဖြစ်နဲ့နေရက်ကိုစွန့်ခွာပြီးထွက်ပြေးတိမ်းရှောင်နေရတာဆယ်စုနှစ်ခုနှစ်ခုလောက်ကိုရောက်နေပြီဖြစ်ပါတယ်ကိုနိုင်ငံကိုဒေသမှာတော့ပြန်ချင်တာပေါ့ဆရာကြီးဖြစ်လဲဆိုကိုနိုင်ငံကြီးညှိချမ်းလို့ရှိရင်ပြန်နေရတဲ့အနေအထားတော့ရမယ်ဆိုတော့ကိုပြန်ချင်တာပေါ့ကိုပြန်မယ်လို့အမြဲတော့တွေးထားတယ် ตมารุกะอคุกะตมะปิมะกะไอ้เลสเนลุเมียเราบ่ปิรอเปลี่ยนเมซุละอะเดยละเมียเราบ่เนาะอำไหเบาะเลยเนะซะรออะตะคันตะเลซื้อซ่าเราบ่เนาะตุเมียနိုင်ငံละอะยังเอชั้นเราบ่เนาะเกลอกูอะกูเยกูยอมมานี่เลยซื้อเนาะแต่ตะโลกูซาโลยะเราบ่เนาะละแมอคุกะบ้ามะลอกขึ้นบ่ชิวต่อยละคุกะบ่ชิวอ๋อบ่คําเลยอะเปลี่ยนถั่วชาพูซุละตุละคุยิงบ่ปิวซะรอละ โอ้ตอนเทมาเนี่ยโอ้คันแท้ทาตะเลยเนาะเว้ยไม่ผิดเนาะอาเซมเปียวบ่ตอนนี้ก็อาเซมเปียวซาวุนี่ก็จมหลุนทุริขนองก็ซะปมมาเลยตั้วหลาฉินเนี่ยพี่แล้วปมมาเลยเว้ยอะตะชิชินะบ่เนาะแทปูปูแล้วจมมาบ่ต้องสู้มาบ่บ่ ဝဇီဝုံအခြေခံဥပဒေ2018ခုနှစ်ပုံမှာ429ခုနှစ်မှာစစ်တပ်ကနိုင်ငံအာဏာကိုထိန်းလိုက်ကြောင်းနိုင်ငံပိုင်ရုပ်တံကနေထုတ်လွှင့်ကြေညာလိုက်ပါတယ်အကြောင်းပြချက်ကတော့2020ရွေးကောက်ပွဲမှာမဲမတမာမှုတွေရှိတယ်လို့ဆိုပါတယ် စစ်တပ်ရဲ့အာဏာသိမ်းမှုကိုလက်မခံကြောင်းနိုင်ငံတော်ကပြည်သူတွေဟာဆိုရင်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့ပြည်သူတွေကိုစစ်တပ်ကတနက်နဲ့ခေါင်းကိုပစ်တာ၊ရိုက်နှက်တာ၊ဖမ်းဆီးထောင်ချတာ၊ကားနဲ့တိုက်တာမျိုးတွေနဲ့အကြမ်းဖက်နှိမ်နှင်းဖြိုခွင်းခဲ့ကြပါတယ်။လွတ်လပ်ရေးရပြီးနှစ်ပေါင်း 80 ကျော်အကြာမှာတော့ကုကြမာကိုဖန်တီးခွင့်တောင်းဆိုတန်းတွေဟာတိုင်းသားလူမျိုးစုနေမြေတွေကနေပြည်မအထိကူးဆက်ပြန့်နှံ့လာပါတယ်။စစ်အာဏာရှင်စနစ်ကိုလက်နက်ကင်တော်လှန်မှရတော့မယ်လို့မျိုးနေလူငယ်တွေကခံယူပြီးစစ်ပညာကိုသင်ယူဖို့လက်နက်ကင်တိုင်းသားနေမြေတွေစီကိုရောက်ရှိလာကြပါတယ်။
အထူးဖြင့်ကျွန်တော်တို့အချုပ်ပြောရမယ်ဆိုတော့ဒန်းလူညီများမှုရှိစေတဲ့အချင်းနေပေါ့နော်ဒန်းလူညီများမှုရရှိဖို့အတွက်ကျွန်တော်နိုင်ငံရေးတောင်းဆိုတယ်ကြွေးကြော်တဲ့လေးရက်နဲ့ကျွန်တော်တို့အတူတောင်းဆိုခဲ့တာဖြစ်တယ်နောက်ကင်းရင်တကြပ်ပမာကြချက်ချင်းပြနောက်လူမျိုးရေးထီကင်းလူမရှိပင်ပီချက်ချင်းပေ လူလက်ရေးရဖို့အတွက်အတူတကွာကြိုးပမ်းခဲ့တဲ့တိုင်းသားတွေကိုဗမာအစိုးရအဆက်ဆက်ကအတိမတ်မပြုဘဲဒုတိယလူတန်းစားအဖြစ်ခွဲခြားဆက်ဆံခဲ့တယ်လို့လည်းတိုင်းသားတွေကပြောပါတယ်လူလက်ရေးရပြဲနောက်နာဝတနာအဖအစိုးရလက်ထက်ကလူမျိုးရှစ်မျိုးကိုအခြေခံပြီးပြုလုပ်ခဲ့ရတဲ့ပြည်ထောင်စုနဲ့အထိမ်းအမှတ်ပွဲတွေကိုကြည့်ရင်သိနိုင်တယ်လို့ပို့အမျိုးသားဖက်ဒရယ်ကောင်စီရဲ့ဥက္ကဋ္ဌ
ကာကွယ်ရတယ်ဓနုတို့ကိုကန့်တို့ဟောလေနောက်အစသဖြင့်ဒါတွေကဘာလဲပြောတာလဲဆိုတော့ဒီရဲ့လူမျိုးကြီးရှစ်မျိုးကတော့သူကဒီစုံွယ်ကာကွယ်ရပြီးတော့လူမျိုးဒီရှစ်မျိုးထဲမှာပါတဲ့လူတွေကတော့မင်းကလေးငယ်တူးစီပဲပါဝင်တက်ခွင့်ရတယ်ဒါကြောင့်မို့လို့ကျွန်တော်တို့တိုင်းပြည်နိုင်ငံစဉ်းစားကြတဲ့အခါမှာဘယ်အခြေခံကိုပြောသလဲဆိုတော့အမျိုးသားတန်းတူရေးကိုပြောကြတာဖြစ်ပါတယ်အမျိုးသားတန်းတူရေးဆိုတာနိုင်ငံရေးရဲ့တန်းတူမှုကိုပြောတာဖြစ်ပါတယ်အဲ့တော့အဲ့ဒီကပွဲတွေကိုကြည့်ကြရဲကွာကျွန်တော်တို့တိုင်းပြည်မှာအမျိုးသားတန်းတူရေးကနိုင်ငံရေးကမရှိဘူးဆိုတာရှင်းပါတယ်အခုကျွန်တော်တို့ပြီးခဲ့တဲ့ဒီ NLD အစိုးရလက်ထက်မှာသိပြီလင်းအဲ့ဒီပုံစံအတိုင်းပဲကတာဖြစ်ပါတယ်တိုင်းသားတွေဘက်ကအကြံပြုတဲ့လူမျိုးရှစ်မျိုးအပေါ်အခြေခံတဲ့ရှစ်ပြည်နယ်ထူထောင်ရေးမှူးကတိုင်းသားတွေအားလုံးကိုအမှန်တကယ်ပဲကိုစားပြုသလားဆိုတာကလည်းမေးခွန်းထုတ်စရာဖြစ်နေပါတယ်ရင်းနှောင်းဆိုကျမတို့ဥပမာအရာပြောမစို့ရှမ်းမူဆိုပြီးတော့ပေါ်လာခဲ့တယ်အဓိကတော့အဲ့ဒီမှာအာဟိုလူမျိုးရှစ်မျိုးနဲ့ရှစ်ပြည်နယ်ထူထောင်ဖို့ဆိုတဲ့အဆိုတစ်ခုပေါ့လေဒါအတိတ်မှာဒါတိုင်းသားတွေဘက်ကတောင်းဆိုမှုတွေရှိခဲ့တာရှိတယ်အတွင်တန်းအားဖြင့်လူမျိုးကြီးရှစ်မျိုးကိုညွှန်းဆိုလို့ဖြစ်သွားပြီးတော့ကျန်တဲ့လူမျိုးတွေအတွက်ကကြတော့လေအဲသူတို့ကကြတော့ဒီလူမျိုးတစ်မျိုးရဲ့လက္ခဏာတွေဝိသေသတွေရှိနေရတာနဲ့အဲဒီသူတို့ဟိုဒါပေမဲ့သူတို့တွေကိုကြတော့ဒန်းတူကြီးတူဟိုပါပေါ့နိုင်ငံကြီးရအတိမတ်ပြုခြင်းမခံရတဲ့ပုံစံမျိုးတွေဖြစ်တယ်ပေါ့တန်းတူအခွင့်အရေးတွေရရှိဖို့အတွက်ငြိမ်းချမ်းစွာဆန္ဒထုတ်ဖို့တောင်းဆိုရာကနေလက်နက်ကင်တော်လှန်ရေးဘက်ကိုကူပြောင်းသွားတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးဘဒူစော့ကလယ်စီကတော့အခုလိုမျိုးပြောပါတယ်တစ်ဖက်ကဖဆဘလာအစိုးရကနေပြီးတော့လက်နက်ကင်တော်လှန်ရေးဟိုဘက်ကိုရောက်အောင်တွန်းပို့တဲ့ဆွံ့ဝဲမှုပြောဆိုမှုမျိုးတွေနဲ့ကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရတဲ့အချိန်မှာနောက်ပိတ်ဆုံးကျွန်တော်တို့ရဲ့ KNU ရဲ့ဌာနချုပ်တော်၎င်း KNDU ရဲ့ဌာနချုပ်တော်၎င်းကိုဟောသူတို့ဝင်ရောက်စီးနင်းတိုက်ခိုက်တဲ့ပုံမှာကျွန်တော်တို့ရဲ့1949 January 31ရက်နေ့မှာကျွန်တော်တို့ရဲ့ဟောကင်းလက်နက်ကိုင်တော်လှန်ရေးပေါ်ပေါက်လာခဲ့တာဖြစ်တယ်လူလက်ရေးရပရဲနောက်မှာတော့ Greenie နဲ့ကရင်တိုင်းသားတွေသာမကတခြားတိုင်းသားလူမျိုးစုတွေကလည်းသူတို့ရဲ့လူလက်ခွင်ကိုပိုင်အုပ်ချုပ်ခွင်ဒန်းတူအခွင့်ရေးတွေကိုအုပ်ချုပ်သူဗမာအစိုးရအဆက်ဆက်ကမပေးတဲ့အပြင်လူမျိုးဖြစ်တည်မှုတွေကိုအတိမတ်မပြုရာကနေလက်နက်ကင်ခုခံတော်လှန်စစ်ကိုစတင်ခဲ့ကြတာဖြစ်တယ်လို့ပြောပါတယ်အနာဂတ်မှာဖက်ဒရယ်ပြည်ထောင်စုနိုင်ငံကြီးတည်ထောင်ပြီးတော့နေထိုင်ကြမယ်ဆိုတဲ့ဂတိကိုယ်အတင်နဲ့ပါဝင်လာခဲ့ကြတယ်ပေါ့အဲဒါပေမဲ့လေဒီဂတိကိုတည်မဖြစ်လာတဲ့အခါမှာတော့ဒီတယံဇာရတွေပေါ်များတဲ့အတိုင်းပြည်ကပြည်တွင်းစစ်တွေနဲ့ပဲတောက်လျှောက်ပေါ့နော်နေ့90ကျော်ဖြစ်ခဲ့ပြီးတော့ဒီအိန္ဒိချင်းနိုင်ငံတွေနဲ့ရှင်အဆအဆရရအာနိုင်ကြခဲ့ရတယ်ဖွံ့ဖြိုးတိုးတက်မှုတွေလည်းနောက်ကျကြံခဲ့တယ်ကချင်လွတ်လပ်ရေးအဖွဲ့ KIO အနေနဲ့လည်းလွတ်လပ်ရေးရပရနောက်ပင်လုံမှာသဘောတူထားတဲ့အခြေအနေမျိုးပြည်ထောင်စုမျိုးဖြစ်မလာတဲ့အခါလက်နက်ကင်တော်လှန်ရေးကိုစတင်ခဲ့တာလို့ဆိုပါရယ်အရင်နောက်1980ဆွေးနွေးပွဲမှာလည်းငြိမ်းချမ်းရေးအဆင့်ကိုမရောက်ဘဲဆွေးနွေးပွဲနဲ့အဆုံးသတ်ခဲ့ရာကနေနောက်ပိုင်းလှုပ်ခဲ့ကြတဲ့ဆွေးနွေးပွဲတွေငြိမ်းချမ်းရေးအတွက်ညှိနှိုင်းမှုတွေကမအောင်မြင်ခဲ့ဘဲဒီနေ့အချိန်ထိရောက်လာခဲ့တာလို့ဆိုပါရယ်
ကျေးဇူးအူကနေစဉ်းစားတာတော့ဟိုရည်ရှိနိုင်ငံရေးဖြစ်ပါတယ်ဟိုနိုင်ငံရေးကိုနိုင်ငံရေးရဖြစ်ရှင်းမယ်ဆိုတဲ့ဘူးဆွဲကြရဖြစ်ပါတယ်ဒါပေမဲ့အစိုးရအဆက်ဆက်ကအပြစ်ခတ်ရဆိုင်ရေးကိုပဲအဓိကထားပြီးဆွေးနွေးကြတာဖြစ်တယ်အဲ့တော့အဓိကဒီရည်မှန်ချက်မတူတဲ့အပေါ်မှာဆွေးနွေးလိုက်တိုင်းပဲတော့မအောင်မြင်ခဲ့တာဖြစ်ပါတယ်အဓိကကွာချက်ချက်ကတော့အရင်တစ်ချက်ပါပဲ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ဦးဆောင်တဲ့အစိုးရလက်ထက်အထိတွေးဆုံဆွေးနွေးမှုတွေကမအောင်မြင်ခဲ့ဘူးလို့ဗိုလ်ချုပ်ခွန်မော်ကဆက်ပြောပါတယ်အဓိကတော့အရင်ဖောက်ထားပြီးသားလမ်းဟောင်းပေါ်မှာရှောက်နေရတဲ့ပြဿနာပါပဲအဲ့တော့အရင်ဖောက်ထားပြီးသားလမ်းကြောင်း2010ဆိုတဲ့အခြေခံလမ်းကြောင်းပေါ်မှာရှောက်လို့ရှိရင်တော့အောင်မြင်နေကြအကြောင်းရှိပါဘူးအဓိကအကြောင်းကတော့ဟိုဖက်ဒရယ်တို့
ณท้าวชิพွဲซี้บ่อเฉกันอุบเรยะเฉกันมูรีแท้มาปုံมา20กะตํารอดีพွဲซี้บ่อเฉกันอุบเรโกกากแวซ่องช่อพูอติกะตาวันชีดีโลอติอลินปะทันทาราဖြစ်ပါတယ် ပင်လုံစာချုပ်ဟာမြန်မာနိုင်ငံတမိုင်းမှာအရေးပါတယ်တိုင်းနာပေါင်းစုံသွေးစည်းညီညွတ်ရေးတင်ကြတာဖြစ်ခဲ့ပါတယ်အဲ့ဒီပင်လုံစာချုပ်လာကအဲ့မှာကအနိုင်ရှုံးစာချုပ်မဟုတ်ဘူးတန်းတူကြီးတူတခါနဲ့အဲ့ဒီမှာမျော်မင်ကြီးမဆွာတံပင်ဆွေးနွေးပြီးတော့ဒါဂတိကုနေချုပ်သားတဲ့စာချုပ်ဖြစ်တယ်ဆိုတာအလင်းနဲ့အဲ့ဒါတွေကိုကျွန်တော်တို့ယုံကြည်ရမယ်ဘာဖြစ်လဲဆိုတော့ ပင်လုံစိတ်ဓာတ်ပင်လုံစိတ်ဓာတ်ပင်လုံစိတ်ဓာတ်ပြောနေတယ်ပင်လုံစိတ်ဓာတ်ကြောင့်နေဒုက္ခရောက်တာခုနှစ်ဆယ်ချောင်းနေရှိပြီပင်လုံဂတိကုနေကိုလာမှာတချောင်း928ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ကရှမ်းပြည်နယ်ပင်လုံမြို့မှာချုပ်ဆိုခဲ့ကြတဲ့ပင်လုံစာချုပ်ဟာဒုတိယကမ္ဘာစစ်အပြီးမြန်မာပြည်လွတ်လပ်ရေးယူဖို့အသွင်ကူးပြောင်းရေးအစီအစဉ်တွေအတွက်သဘောတူစာချုပ်တစ်ခုဖြစ
democracy ยาป่ายกวนหน่วยเนี่ยอโจขันษากวนหน่วยยาชิเยปาชิบาเรจนรู้ที่บรรมาปีปีตรงสุยีกาที่เพื่อจะอุชุบชูราปีตรงสาจักรวรรณอะไรเพื่อจะอุชุบยาจุนว่าเพื่อปีตรงสุบาเวทำไมแต่แกอาณาญาติจนรู้บรรมาอุชุเลยกาที่สาทุกที่กระดิกวุฒิอะไรไม่ทาวเลยอะไรไม่ทาวเลยแต่ปีตรงสุนีเนี่ยน่ะตุลุอุชุตัวเลย เป็นลมสาเจ้ากันในสาเด่นพิจิตรและพิรังสุโกอุชุตุอัสสะกาตะพิรังสนิเนอุชุเกราจาวพิรังสุเทมาปาวินลาจาร์เรตัยนารีหาตรุเยกูบันขุนยีเรดันดูขุนเนกูจะมากูพันดีขุนเนส่งชงลาเกเรลุสุบารีเป็นลมสาเจ้าหาตะพิรังสนิโกอัชีขันทาร์เรสาเจ้ามหุเปฟัดเรสนิโกอัชีขันทาร์เรพิบีอันนิตาระอาพิโนฟัดเรพิรังสุโกตีสาวพุพิเตลุตัยนาเก้าจังนุกัสุจาปารี เป็นลูกชายเขาอันนี้แต่ยากก็คือเลี้ยปีทองจะเป็นเหตุอยู่แล้วอยู่อะไรอย่างนี้นู่นเดียวเชื่อกันนู่นเราเยี่ยสิบปีส่วนใหญ่จะรู้กันอเมริกาเมียดังตุยตุกอบเป็นเบียดังคุยเปียวสิเดเพื่อเรียนปีทองสุดที่ช่องไหมสุรากาเอริหัวเอริเต็มปีเยอะช่วยอาชาอันนั้นดีจะรู้ปีทองสุกันลาเรสุดเลยฮะที่ปีทองมหัศวูปีทองสุกมาลาปองละ ดาการมินดูเกเดอร์โฮดดึงดึงดูเกเดอร์มาวูดาวเล่จันโรว่าน่าเลยบุลูเร่ปีรังเลกูอ่ะรอประมาณปีมาแสงกัจฉินเนี่ยเช่นสาเรปีรังเลกูกูโซลูราพิบาร์เร่เป็นลมสาเจ้าอับเย่ฟาร์เรปีรังสู้กูที่สาวโพจัวทางกูอยากกู้เงินนักคุณเนี่ยจุลัยน่าต้องเสียดยังไงก็ได้น่าตัวเลยยี่กางสาวนุ่ยเนี่ยลมยาวเนี่ยมีกูยาวชีลาจาร์เร่ประมาณนั่งไงยี่กางสาวนุ่ยตบอดูโชว์สูเกเร่มันเนี่ยปลอสาเจ้าทางกูอยากกู้เงินคุณเนี่ยก็เมทรอทัดตบ
Action machine was so like a dog or my pimmy song, yeah, I'm so dead. A yard cool, tethering chosen bullo, and I let you know my take. Mommy and a jowing
ဒီလိုမျိုးတော်တော်များများကဒါကိုမသိနေဘူးတော်ထဲမှာနေတဲ့လူတွေစာချုပ်ချုပ်တဲ့လူတွေလောက်ပဲသိတာဗမာပြည်သူတွေကမသိနေဘူး နေဦးတော်လည်းရက်နေပေါက်ဖွားလာတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းသာခေါင်းဆောင်တွေအကြားထိတွေ့ဆက်ဆံမှုတွေပိုများလာပြီး Simmons Federal Snicko Tu Tambo, Gadiko Wood to Tashi Laretua, Napajama Bounce Puga, Nisa Labila. General, let me jump your mess away. Connab your power sharing case, Sama, power so kind Harabule. Pay a soup pretty, pay a dying alumule. General April, my chickens, send a bull at it. General. ကျင်းလူမျိုးတယောက်နေနဲ့နားလေထလာကတောင်းလျှောက်ကဗမာလူမျိုးတွေရဲ့အောက်မှာကျွန်တော်တို့နေထိုင်ခဲ့ရတယ်ပြောချင်တာကဒီပါဝါဒီဗမာလူမျိုးလက်ထက်မှာအဖြစ်အပြည့်ဝရှိနေတယ်လို့ကျွန်တော်နားလေတယ်အဲ့ဒါကြောင့်မို့ဖက်ဒရယ်ကိုလုံမယ်ဆိုရင်ဗမာလူမျိုးအများစုအာဏာဆောက်ကင်ထားတဲ့ဗမာလူမျိုးတွေကလည်းပဲသူတို့ဒဲလူညီမျှမှုရှိအောင်ပါဝါရှယ်ရင်လုပ်ပေးဖို့ ဆိုတဲ့သဘောထားရှိဖို့လိုတယ်ဆိုလိုတာကတော့အဓိကအကြဆုံးကတော့အာဏာဆောက်ကင်ထားတဲ့အစုအဖွဲ့လူမျိုးတွေကပဲအဓိကကြတယ်ကျွန်တော်တို့ဒီလိုပဲနားလည်ခင်ပါပြည်တော်စုလို့ပေါ့နော်ဟိုအများစုကိုကျွန်တော်တို့လွှမ်းမိုးနေတာကတော့အဲ့ဒီပါတီလို့ပြောလို့ရတာပေါ့ဒါပေမဲ့ဒီနေရာမှာဟိုကျွန်တော်မမအောင်ဆိုရင်ပေါ့နော် 2020 ပါတီကအကောင်းဆုံးဥမာဒုက္ခအောက်ထားလောက်ခဲ့တဲ့ဒေါက်တာစောမြင့်မောင်တို့ဒေါက်တာမျိုးမြင့်တို့ပြောခဲ့တဲ့မျိုးညွန့်တို့ပြောခဲ့တဲ့စကားတွေမျိုးဆိုလို့ရှိရင်တော့အားလုံးတို့ကပြည်တော်စုပါတီဖြစ်တယ်သူတို့ရှိသားလာကြပါဒီကနေမှပဲဖက်ဒရယ်ကိုသွားမယ်ဆိုတဲ့ပုံစံဒါကတော့ဒါဖက်ဒရယ်ကွန်ဆက်မဟုတ်ဘူးဖက်ဒရယ်တွေးခေါ်မဟုတ်ဘူးပေါ့နော်ကျွန်တော်တို့ နားလေတဲ့ဖက်ဒရယ်ကဒါမဟုတ်ဘူးကျွန်တော်တို့ခံယူတဲ့ဖက်ဒရယ်လက်ဒါမဟုတ်ဘူးကျွန်တော်တို့လက်ခံနိုင်ပွဲရမရှိဘူးပေါ့နော်ကျွန်တော်ကတော့ပြောပြီးဖုန်းပေါ်တော့အောက်တယ်နှွေဦးတော်လန်ရေးစတင်ခဲ့တဲ့အချိန်ကစပြီးဗမာလူမျိုးကြီးဝါဒကိုဆွန့်လွတ်ပြီးတော့ဗမာနဲ့တိုင်းသားတွေအကြားမှာညီညွတ်ရေးကိုကြိုးပမ်းနေတဲ့ ဟိုအဖွဲ့တိုင်းသားဟိုလူမျိုးစုစုတွေထဲမှာတော့အင်အားစုနှစ်စုသုံးစုပြန်တစ်ဖွဲ့တစ်ဖွဲ့မယုံကြည်ကြတာရှိရအဲ့တော့မယုံကြည်ပြရတာအဲ့ဒါဖြစ်အောင်လဲစစ်အာဏာရှင်စနစ်အဆက်ဆက်ကနေပြီးတော့ဒီဗိုက်တန်တို့သွေးကွဲအောင်အမြဲတမ်းလုံလာခဲ့ကြတာလက်ရှိကာလဟာအဖက်ဖက်မှာလုံးဝသဘောတူညီမှုရရှိကြပြီဆိုတဲ့အစဉ်မျိုးကိုမရောက်သေးပေမဲ့အညီညွတ်ဆုံးဆိုတဲ့အချိန်ကိုရောက်နေပ
ပုံရိပ်မှန်ချက်ဖြစ်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုတည်ဆောက်ဖို့ဆိုအဲ့ဒီပုံရိပ်မှန်ချက်နဲ့တန်လို့တွေကလက်တွေ့ဆောင်ရနေတယ်ဒါပေမဲ့အဲ့ဒီပုံရိပ်မှန်ချက်ကိုအခုလုပ်နေတဲ့အစနာကြတော့ပုံရိပ်မှန်ချက်ဘယ်လိုအကောင့်ပြပုံလဲအတိုင်းခုပြောရင်ကာလမှာဘယ်လိုလုပ်နေဆိုတာကျွန်တော်တွေနေ့တိုင်းနေကြတယ်ပြောဆိုနေကြတယ်ဒီအတိုင်းခီးစဉ်ခီးနဲ့တော်ရောက်ပြီးတ
So ตะเกณฑ์นั้นจ้ะรอเอ็นยูจีดิตะไนงาลงมาရှိတယ်ดอลลาร์စစ်အာဏာရှင်စနစ်ကိုဒေါ်လာနေတဲ့အဖွဲ့စည်းအားလုံးကိုကိုစားပြုတဲ့ဥဆောင်အဖွဲ့ဖြစ်ရမယ်ပေါ့เนาะသူတော့တတိချက်စားပြန်ကြည့်မယ်ဆိုလို့ရှိရင်ဒီ ดูဝင်ကြီးအဆင့်တွေလောက်မှာပါဝင်ခဲ့ကြတာတွေရှိတယ်အဲပေါ့เนาะဒါပေမဲ့လည်းအဲတဖြည်းဖြည်းနဲ့ဟိုပါပေါ့เนาะဒီဒူးဝင်ကြီးအပြောင်းလဲတွေအများကြီးတွေလည်းဖြစ်တာတွေရှိတယ်ပြီးတော့မှဒီပုံတံတန်အရာပါဝင်မှုကနေပြီးတော့တဖြည်းဖြည်းအဲဒီတိုင်းသားပါဝင်မှုတွေကပို့ပြီးတော့
อาเนลาเรียนเนลารามิวรีเลมียาเร่บิดออกมาดีมัวร่าเร่ตัวนี้เร่ลันซินดีอปอมาเร่ที่ไดนาเล่นกันเพื่อซีเร่ไลป่าในมุนี่ทามิวรีติดจะช้าไม่ด้วยในนาดีเล่ชีเร่บ่เนาะดีก็เราได้นัทเอาเลยเสียยุคเก่าไปยันละก็เชฟยูเร่อุซามูดีดาปูบิดอดีก็จ้าเร่สุดเอ็มยูรีเล่เช่นนี้ละบ่ ส่วนไอ้นี่ทำมาได้น่าเป่าเหมือนมือฮะปูปูพี่รอหูอันนี้ละเนี่ยปงจันนี่ด้วยอะไรบ้างนะส่วนนี้ไปด้วยจ้ามาแต่พอทำมาอยู่พี่มือเรียวแล้วชีเฉยมาส่วนนี้มือเรียวมาอยากจะนี่เรื่องคู่เรื่องกับเจ้าบ่ายเราจะมาลูกจันนโรเอเยอร์ซีซีเข้มเจียมาแบบพี่จันนโรชีตัวลูกไม่ยาอะไรไม่ยังชีเดอะคู่เราตั้งในตัวลูกชีเดบ่เนาะเราดีกว่า แต่พาเอเยอร์จีก็เล็กจีเปียงเลยเป็นอะไรดูจันนโรตัวบ่เราไม่ยูอะไรจันนโรขนาดจานี่อะไรเอ้ยลูตัวบ่เราไม่ยูเรื่องลูเนี่ยตัวบ่เราอยู่เรื่องลูจานเฮมาจันนโรโอ้ใส่ข้อมูลชีเดลูจันนโรน่าเลยนะบ่เนี่ยลูอามูเรชีเนี่ยเป็นแม่เฟดเดอร์ดิโมกราซีปีทางสุดที่สับพัวตัวส่วนกงจูบันลูสังจามิลูประมาณตัวละยี่เอ็นอาซูรีเนี่ยแต่เห็นตาข้างสังหนุ่ยกับเจ้าสู่จ้าบารี ดีเฉยมาหรอจันนโรทูดองเจเนจันนโรไทม์บีเอ็นนักกาแฟเรือดมูซีปีดองสุเย่ปงจันลองเด็กบ่เนาะปงจันลองเด็กที่จันนโรสูบอยู่ปงตระหนี่ยากูหรอจันนโรพอทบูโรลูเลยไอ้ปงตระหนี่จันตะคุยาบูด้วยจันนโรนั่งเงยตะพอดูยี่เจตียาจันนโรลูเลยจันนโรเอียสุเรอาลูจันนั่งเงยตะพอดูยี่เจสุราดาจันนโรพีเบิลบ่าวพี่เด้จันนโรจามาไอ้นั่งเงยตะพอดูยี่เจียกูใครใครมามายาพูโร หน่วยอุตุลัยยีกันในปอบเปล่าเลยและชิดตุลัยยีมาสี่ยี่ตะปังสุโกเพื่อสีกาสี่ยี่ยาเชโกยาวในจ้าบีพี่เป็นแม่ในงานยี่ยาส่วนหน่วยมือเรือกันในกุ้ยในตีเรือลูบังเต็ดดิมุกระเต็ดปาร์ตี้เอ้ทวีปะทวีทวีตัวเยมูตอนนี้ในมวยกาคุลุมยูเปียวบาร์เอ้ช่วงหนึ่งมาและชิดชินีมาบ่เนาะสี่ยี่ยาเชียวยาวเลยแต่ตัวสี่ยี่มหามิตีลีเวชิดีเลยที่จะปูจีเดมหามิตสี่ยี่มหามิตจีสี่ตะปังสุย ที่เศร้าในเนื้อสุโลจีที่จะปูอมรียามาพี่เด็กตัวเล็บที่เราเสียชีวิตแล้วอย่างนั้นเด็กใหญ่ในเทมมาเว้ยในงานที่จะบางส่วนชีวิตลูกหลานเลยบางครั้งมาชีเลยสู้เพื่อจะใช้มาปนเนาะแต่พอตรงนี้จะได้ยินในมือเด็กที่กบฏในงานที่พอตรงนี้จะได้กู้ใช้มาไม่แม้สัญลักษณ์ในชาวโรลูนีบิลูยูซาบาร์ได้ไหมแล้วในเนี่ยไปมาโรนี่กูนี่ดาวโรจะมาดูตัวอะไรถ้าก็ตัวลายกูเสียใจไม่เฉลี่ยพี่เด็กลูกจะมาก็รออารมณ์เยี่ยมอะไรเช่น เราต้องพยายามจีบแม่ส่วนแรกอุ้มมาดีแล้วนักการตัวนั้นนี่แหละอุ้มมาดีแล้วนักการตัวนั้นนี่แหละอุ้มมาเนี่ยมีเนี่ยบ้ามือเรียบเสร็จแต่ไต่ป่วยเรียนเช่นนี่แหละเดี๋ยวนี้ทำอยู่เรียบเนี่ยหัวปอดดีอุติเจยิมันเจนักงานยีรบทาร์จะทัดเทมจ้าอู้คุณอาลูกเวชามีเอาไต่ป่วยเรียนมิวตั้งไต่ป่วยเรียนเนี่ยดูอุ้มมาด่ากันเช่นดีด่าละเช่นดีด่าละเบรดูไปในเลสูเลยไปใส่มือว่ามีจีไปใส่มือว่าอะไรต่างนักงานยีอาณาเวชเสร็จแต่ว่าเนาะ
long zoo di salu yabam la. Tena gong zong li lulare anna kwe we ye go gong te popo so ye. Binary ma a chota anna bain federal snicko zintong yama pibi. Fuzibo chigan ubri ma te twin piatan people lu abare. Ubri song we chigani. Noloze ma jagala fuzibo chigan ubri miani sharo. Fuzibo machi we blue dosha. Ella, who Loloze, not only say, you go Burma, you chair, Timmy O'Chin, Cantare, Dodo, who the regimia, Piatana. Hello, for Jagala, for you, Chigan, who do you, Baja, a good limited day, Alley. Ella, through a full diva, David. Hello, for you, Machibe, Dodo, call you me up. Pane, Bau, don't be your camera, who will give you money. กูกำชิรอ佛子翁期間屋裡死了嘛哎佛子翁期間屋裡是啊蘇爺會安娜我幹達比了魯都爺期間婚姻裡有別人然後佛子翁期間屋裡出家節了魯都爺期間婚姻裡有巴里勒路米佛子翁也表現是佛子翁不敢為呢說到口家裡是啊魯都婚姻有年別了
Taha, a soya anago, a canta machine, gentle chillo by Pietra, Paloma, letry, my lepalum, yabulo, sobare. Hello, Pinel in a ferro jarema, Pietana, Pilla, eh? Quasi warm shoes or barney shimmle. The Aldo Jugale, who teddy dishimmily. Gianlu, the Ayuni, quarrel of mamma, eh? To the idea yoni, the ruri, change jarema, pit, Pietana, lauco, where shinny ome so ye. Belulu federal beyond this out of me. A federal booma shinny there. Utui anavane in it. Being a sin, Utui anavane in it. Better not tell I, eh? A chinning a piano, then a game you take your own la. Oh, being a tunet who jarema, oh. Nanga better not tell I, eh? A chinning piano, then a game take your in never. Yamana ya, a lonzo, better no mala. A soya a quen anao ganta be, Luruya a chicken a quen yerigo, ama canine, Federal Senego, a gown tame upon nine day the way, Bamane dianari a jar bouncy yam your man said we ha, lam winnie zebella. General, a good new don't I am, mamma. Bear poor baby, Bianchilan, General Roga, the gago in that attack, Federal Democracy, Pitanzu, the Sauchin there, Lune, Sesame, you know, Lumu, you are done. The beat on the net, loach and Luga, she did a little women. The law, Tata got a lot of your senior there, Tata got a lot of Macau. Sata got a lot of she did a look, Ule got the river, don't damn it. The ghetto Elum will be seen with you, the lochan, if you went in nature. That's when you turn over, Edimara, the low wave here. Dying down to him, the sea with you. Be doing it, except him, mother.